Hello, my name is Myanmar Pretty Doy. ที่นี่ที่มอนายเลยมาโคเรียสกาเลยด้วยที่บอสินซาไทยว้าโคเรียแม่งมีลีดาใต้คงจะเป๊ะไม่เกลิงทาเราพ่อมาเลิงทาเนี่ยนาดีที่ชินเนี่ยเป๊ะนี่มองใต้สุรมาที่จะล้อเอาด้วยชุดเนี่ยใหญ่ดำเนี่ยลูกที่มอนายกันนี่เราไม่ยืนน่าละตัวเป๊ะซันสกรีนเลิงทาเรามาใต้นี่เราหลังกันตัวติดตาเป๊ะมาพิจิตรบ่าวฟิชเชอร์ทรีแมนของเราเรียนรู้เต็มที่พี่นี่จะไปเลยเบสิกันเขาไม่ใช้ที่แล้วไหมทีมาโคเรียไม่น่าไม่มีหรอกลูกเล็กกินยาเสียทรีเมนต์สุภาละมาโซ่โปรโมชั่นเล็กๆสิ่งนี้แกคุยไปพงศ์เสบียป้ายมาอยู่ไหนไหมแกทรีเมนต์อะไรเหลือพอตัวอะไรอย่างสายนี้โอ้ยเอาตัววันนั้นเลยเดี๋ยวหิมอบพี่พงศ์งานไปจูสุจ่าเลยพี่รอชิมว่าเมื่อนาตายก็เลยติดเช็ดซีซีพี่รอชิมว่าเมื่อนาเนี่ยเต้นต่อสองเพียงไหมอัลตราไวท์มีส่วนทรีเมนต์จังเนี่ยโปรโมชั่นจังเลยเดี๋ยวที่จะชิมแบบพี่เลยพี่หันเนี่ยชิมว่าอยากตายอยู่บนมือทีวีทรีเมนต์อยู่บนรั้วแต่เจนยินเนี่ยที่จะกูทับด้านเนี่ยเสพตามในส่วนในบุคคลตาพี่บาร์เลยทับด้านเนี่ยติดเช็ดส่วนในไล่ชิมมาโรอัลตราไวท์มีส่วนทรีเมนต์มาชีได้พี่บีบีตายก็สูสีเลยฮาริโอเนี่ยเสียเย่အရေးကြောင့်တိတိလေးတွေကိုရောပါတတာစီတဲ့ဆာမွန်ဒီအန်နီနဲ့အသားရည်ကိုဖြူဝင်းစီရဲ့နေရာမှာနာမည်ကြီးဖြစ်တဲ့ကုသတိုင်းပါဝင်နေဆိုတဲ့အချက်တွေကိုသေးစိတ်ပူပြီးသိခဲ့ရတယ်ပေါ့နော်ဒီအော်တာဝိုက်မီဆိုထရီမန့်လေးက Glam Beauty Clinic မှာပဲရနိုင်တဲ့ထရီမန့်လေးပေါ့နော်သူကမျက်နှာလေးကိုဖြူဝင်းဆိုကြည့်စီပြီးကိုရီးယားမင်းသားမင်းသမီးတွေကို Glow Class ခင်ရစီတယ်ဂျီမွန်ဒီထရီမန့်လေးကိုရွေးချယ်ပြတာကတော့ချွေးပေါက်လေးတွေကျင်းပြီးမျက်နှာလေး glow လာချင်တာကြောင့်ပါ Makeup မလေးမဲ့ Confidence ရှိရှိအပြင်ထွက်ချင်တာမင်းကလေးတိုင်းရဲ့ email ပဲလေးနော်ဒီ treatment လေးရဲ့လုဆောင်တဲ့အစင်စင်ကတော့မျက်နှာသားရဲ့ပေါ်မှာရှိတဲ့ dark cell အစီဘူးဝက်ချံနဲ့စားဝက်ချံများကိုနောက်ဆုံးပေါ်ဆက်အသုံးပြုပြီးဖယ်ရှားပေးတယ်ပြီးရင်တော့ကိုရီးယားသီးမံ့ပြုဖြစ်တဲ့ KFD approve ဖြစ်တဲ့ ultra wide miso ဆေးရည်ကို latest plasma energy အသုံးပြုပြီးအသားရည်တွေစိတ်ဝင်အောင်သွင်းပေးတယ်အဲ့လိုသွင်းမိနိုင်တဲ့တပြိုင်နက်မျက်နှာအသားရည်လေးကချက်ချင်းကြည်လင်ဝင်ပါသွားတာကိုမြင်ရမှာပါဝက်ချံပိုးကိုတက်ပေးပြီးအစီဘူးနဲ့ဝက်ချံကိုတက်တာစီရအောင်ဝက်ချံရှိသူတွေအတွက်လည်းဒီ treatment လေးကအဆင်ပြေတယ်ပြီးတော့ collagen ထွက်စေတဲ့ peptide တွေများစွာပါဝင်လာမှုအသားရည်ကိုစုပ်ပြေးပြီး glow စေတယ်သူ့ရဲ့ result လေးကမျက်နှာလေးဝင်းကြည်ပြီး glow စေတာဆိုတော့မျက်နှာအသားရောင်ညှို့ညိဖြစ်နေတဲ့သူတွေမျက်ကွင်းညိုလို့ concealer နဲ့အမြဲဖုံးနေရတဲ့သူတွေအသားရည်ကမွေးချောက်ချောက်နဲ့မို့ချွေးပေါက်အရန်ကျယ်ပြီးစားဝတ်ချံတွေများနေတဲ့သူတွေအားလုံးနဲ့တင့်တော်တယ်ပြီးတော့ဒီ treatment လေးက PRP ထက် effect လည်းပိုကောင်းတယ်ပိုလည်းသိတာတယ် treatment လုပ်တဲ့အခါမချင်းမှုလည်းမရှိဘူးအဲ့နဲ့ထွားမျိုးလည်းမဟုတ်ဘူးအဲ့တော့ထွေးထူးလည်းရှောင်ရှားမလို့ပဲခွန်ရဲ့ပြည်ဟာနဲ့ကိုရီးယားမင်းသားမင်းသမီးလိုမျက်နှာလေးကိုတင်းရင်းပြီး glow စေမှာပါဒီ treatment လေးက side effect လည်းလုံးဝမရှိဘူးလုပ်ပြီးသွားရင်လည်းနေတာရောင်တာလည်းမရှိလို့အိမ်မှာလည်းနှာနေစရာမလို့ makeup လည်းတန်းလင်းလို့ရရဆိုဘလောက်တောင်မိုက်လဲဒါလေးကတော့ day one result လေးပေါ့နော်တစ်ချက်တတိထားမိသေးတာတကွာရင်မွေးရဲ့ချိုက်ကွက်လေးလေးပိုပြည်လာတယ်ဝက်ချံလေးတွေတော့နည်းနည်းလေးတွေရှိနေတယ်ပေါ့နှစ်ပူးနာလေးတွေမှာသူ့ရဲ့ result ကကျတော့ day 7ပြီးလို့ရှင်ပိုပြီးတိတာလာလိမ့်မယ် day 7ကျဘလို့ပြောင်းလဲသွားမလဲဆိုတော့တစ်ချက်ချင်းစောင့်ကြည့်လိုက်ကြရအောင်ဒီနေ့ကတော့ day 3လေးပါရှင်ရင်မျက်နှာလေးကပိုပြီးတော့ကြည်လာတယ်ပြီးတော့မျက်နှာမှာရှိတဲ့ချိန်ွက်လေးတွေလည်းပိုပြီးပါလာတာတွေ့ရတယ်ဝက်ချံလေးတွေလည်းမရှိတဲ့လောက်ဖြစ်လာတယ်ပေါ့နော်ဆိုတော့တော်တော်လေးကိုကြည်ပြီးတော့ဆိုလာတယ်ဒီနေ့ result လေးကတော့ရင်မတော်တော်တကယ်ကိုအားရစရာပဲဆိုတော့ရင်မတို့ day 8လေးမှာပြန်တွေ့ပါမယ်ဒီနေ့ကတော့ day 8 result လေးပဲပေါ့နော်ရင်မွေးမျက်နှာလေးကပို့ပြီးတော့ skin လေးက glow လာတိတိတသားကိုမြင်ရတယ်ပေါ့နော်အရင်က before result ရဲ့ပြီးလို့ရှိရင် day 1 day 3ရဲ့ပြန်ရှင်းလိုက်လို့ရှိရင်တော်တော်လေးကို skin က glow လာတယ်ပြီးလို့ရှိရင်ဝက်ချံလေးလည်းတိတိတသားရောပါလာတယ်ပြီးရင်ရင်မွေးကဝက်ချံအရင်ထွက်ထွက်သက်သားရည်ဖြစ်တော့ချိန်ခွက်လေးလည်းရှိရပေါ့နော်အဲချိန်ခွက်လေးကလည်းပို့ပြီးတော့မှိန်သွားတယ်ပေါ့နော် result လေးကတော့အရင်ကိုတိတိတသားနဲ့ထူးထူးခြားခြားရှိတယ်ဆိုတော့ရင်မွေးဒီ result လေးကိုအရင်ကြိုက်တယ်စိတ်လည်းကျဉ်တတ်တယ်အဲဒါကြောင့်မို့ဒီ treatment လေးကိုဆက်ပြီးတော့ရင်မွေးလောက်သွားဖို့လည်းစဉ်းစားထားတယ်ပေါ့နော်ဒီ ultra wide miso treatment လေးကတစ်ချိန်ကို2,900ကျပ်ချတင်မှာဖြစ်ပြီးတော့ 30% promotion လေးရှိနေတဲ့ချိန်ဖြစ်တော့တစ်ချိန်ကို2,300ကျပ်ပဲကျအောင်မှာဆိုတော့ 8,500 ဘောက်တက်တာတော့မှာเนาะပြီးတော့ package ချင်းများအပိတ်ချင်တဲ့သူတွေဆိုလို့ရှိရင်လည်း buy 2 get 2 free ပုံမှာ 5,800 ကျပ်မှာဆိုတော့တစ်ချိန်ကို3,900လောက်ပဲကျအောင်မှာဖြစ်လို့အရင်ကတန်းသွားပြီเนาะရ
ဒီမော်ဒီ ultra wide visual treatment လေးကို try ကြည့်ပြီးရဲ့ cover set ကိုအရင်စိတ်ချနေရတာမို့လို့ massage လုပ်ပြီးမျိုးကိုလည်းအခုလိုမျိုးဝင်ပြလိုက်ရဖြစ်ပါတယ်เนาะ video ကိုစောင့်ကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဆုံးလေးကြမယ်เนาะတတား